ကတလုံးနီးယားပြည်နယ်မှာကျင်းပါတဲ့စပိန်နိုင်ငံကလွတ်လပ်ရေးတောင်းဖို့မဲဆန္ဒခံယူပွဲကိုတားဆီးဖို့စပိန်လုံထင်းရဲကမဲယုံတွေကိုတံခါးတွေချိုးဖျက်ဝင်ရောက်ခဲ့ပါတယ်။တံခါးပိတ်ထားတဲ့မဲယုံတွေကိုလုံထင်းရဲကမှန်ပရင်းပေါက်တွေရိုက်ခွဲတော့တွေချိုးဖျက်ပြီးဝင်ရောက်စီးနင်းခဲ့တာပါ။I was removed with a great violence because ကျွန်တော်ကလူကောင်ကြီးတော့သူတို့ကအတင်းအကြံပဒံဆွဲထုတ်တာပွန်ပဲ့ကုန်တာကျွန်တော်လက်မှရောနောက်တနေရာမှရောအဲ့ဒါတော့ဘာမှလဲဆိုတာမပြချင်ဘူးသူတို့ကခေါင်းကိုလည်းခြေထောက်နဲ့ကန်သေးတယ်နောက်ဆုံးကျတော့ကျွန်တော်တို့လက်တွေချိတ်ထားတာပြုတ်သွားပြီးသူတို့ကကျွန်တော်ကိုမြေကြီးပေါ်ဆွဲချလိုက်တာစန်ဂျူလီယာဒီယာမစ်မျိုးကမဲယုံတွေမှာရဲနဲ့မဲဆန္ဒရှင်တွေကြားအထီးကျုံတွေဖြစ်ခဲ့ကြပါသေးတယ်ကျန်စာနဲ့ပတ်သက်လို့ဥရောပသမဂ္ဂကတခုခုလှုပ်တင်နေဆိုရှယ်မီဒီယာမှာလူတွေမဲလေးထက်ဖို့အတွက်ကိုတိခတ်တန်ရရပြီးတွေးထွက်တန်ရဖြစ်နေတဲ့ပုံတွေကိုမြင်နေရပါတယ်အစိုးရဘက်ကဒီလိုတားဆီးတာဟာတော်တော်ကိုယုံစရာကောင်းတဲ့လှုပ်ရဖြစ်ပါတယ်ကျွန်တော်တို့စကော့တလန်မှာလည်းဒီလိုမဲထက်ဖို့ခွင့်ရရခဲ့တယ်ဥရောပတခြားနေရာမှာလည်းဘာလို့မရရမှာလဲစပိန်ဆိုရကဒီဒေသတွေမဲဆန္ဒခံယူပွဲကိုတရားမဝင်ဘူးဆိုတဲ့အကြောင်းပြချက်နဲ့ရဲတွေကိုတားဆီးဖို့ညွှန်ကြားချက်ပေးခဲ့တာပါပြည်နယ်တော်ဝန်ဆန္ဒခံယူပွဲကိုရဲတပ်ဖွဲ့ရဲ့ဖြိုခွင်းမှုတွင်လူ38ယောက်ဒဏ်ရာအနည်းငယ်ရရှိခဲ့ပြီးစေကုသမှုခံယူနေရတယ်လို့ကတ်တလန်ဆိုရကကြေညာထားပါတယ်